ကင်းပြည်နယ်ကြိုင်စိတ်ကြီးမြို့နယ်မှာမိုးများလို့ရေကြီးရေဆန်မှုတွေဖြစ်ပေါ်ပြီးအင်ဂျင်20ခန့်ရေနှမြုပ်ခဲ့တယ်လို့ပြည်နယ်လူမှုရေးဝန်ကြီးစောဘဘဝေမောင်ထံကနေသိရပါတယ်။ကြိုင်စိတ်ကြီးမြို့နယ်မှာပြီးခဲ့တဲ့နေ့ကစပြီးမိုးသီးထန်းစွာရွာသွန်းတာကြောင့်ကြိုင်ကြီးကြီးရွာမှာဒီကနေ့မနေ့ပိုင်းကတကယ်ချောင်းရည်မြစ်တက်လာပြီးရေကြီးရေဆန်မှုတွေဖြစ်ပေါ်နေခဲ့တာပါ။လက်ရှိဒီတိုင်းမှာအဓိကတော့ကြိုင်ကြီးပေါ့။ကြိုင်ကြီးကတော့ပုံမှန်အပြင်ဖြစ်တယ်ပေါ့နော်။အပေါ်ကဒီတကယ်ချောင်းရည်တို့ဘာလို့ကဒါဆင်းလာတယ်ပေါ့။ဟိုကချောင်းရည်ကထွက်ကြအထွက်ကြလာတော့ငါတို့ကဘယ်ဖြစ်တော့ဆိုတော့ဒီကြိုင်ကြီးအတွင်းထဲနဲ့ချက်ချောင်းဘေးကအိမ်ကြီးကတော့ဟိုကဟိုလောက်ခါလေတော့ရင်ကောင်းလောက်ဒီအချွေမြောက်ပေါ့နော်။ဒီကဒီအဲ့လိုတော့ရှိတယ်ပြီးတော့ဟိုအတွင်းဘက်ကတော့ဒီအုပ်ဖို့တွင်ဘက်ကတော့အိမ်ကြီးကတော့ပထမအဲ့တော်တော်လေးမြုပ်နေတာလက်ရှိကတော့တကယ်လည်းအခမ်းအနားလေးအခုကမိုးကလည်းမတိတ်ဘူးဖြစ်ဘူးလို့တာထားတာလည်းပြောတော့ရှေ့နေ့လောက်ပြီးပြောမယ်ဆိုတော့ငါတို့လည်းနည်းနည်းသိုးရင်ပေါ့အဲ့လောက်ပါပဲတခြားတော့လောလောဆယ်ကတော့တွေ့တွေ့မရှိကြီးကြီးရရှံမှုကြောင့်ရွှေ့ပြောင်းရတာမျိုးမရှိပေမဲ့ကြိုင်ကြီးနဲ့အုပ်ဖို့စုရွာတွေဘက်ကိုထောက်ပံ့ကူညီဖို့လှုပ်ဆောင်နေပြီးလက်ရှိမှာကြီးရွာအုပ်ချုပ်ရေးမှုကစည်ရင်းလိုက်ကောက်ခံနေတယ်လို့စောဘဘဝေမောင်ကဆိုပါတယ်ဒါအပြင်ကြိုင်စိတ်ကြီးမြို့နယ်မြို့ဟောင်းကျွာဘက်မှာလည်းမိုးများလို့လမ်းမပေါ်ရေရှမ်းမှုတွေဖြစ်ပေါ်တယ်လို့သိရပါဗျ။ကင်းပြည်နယ်မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနရဲ့ဒီကနေ့ထုတ်ပြန်ချက်အရကြိုင်စိတ်ကြီးမြို့နယ်ဟာတခြားမြို့နယ်တွေထက်မိုးရွာသွန်းမှုနှုန်းပိုမိုများပြားတယ်လို့သိရပါဗျ။